ငငယ်လေးကလေးကလည်းစိတ်သာဖြစ်ခြင်းစိတ်ပါတယ်ဗျအဲ့တော့ပထမတစ်ခါဒီလိုပဲဝင်နေသူကအသက်မပြည့်သေးဘူးဒီလိုပြောလာတော့ကိုကကိုယ့်ရဲ့စိတ်ဆန္ဒလည်းပါတော့မရရအောင်ဝင်ခဲ့ပါတယ်အဲစိတ်သာဖြစ်ရတာလည်းအထိုက်လျောက်တော့အကုန်ယူရပါတော့ချေကန်တဲ့6လပြည့်ရနဲ့မိခင်တရင်ကရခိုင်ပြည်နယ်ထဲရောက်တော့ရောက်ရောက်ချင်းငါတလတရင်မှာသူတို့မုံမှန်ပြန်လေ့ကျင့်ပေးတယ်တလနားပြည့်ရနဲ့တန်းပြီးတော့ကျွန်တော်တို့အဲ့ဒီမရှင်တွေထဲကိုအဲ့ဒီစစ်စင်ကြီးတွေထဲကိုကျွန်တော်တို့ကိုလူအင်အားဖြည့်ဆိုပြီးတော့မှတွင်းပြီးတော့နယ်မြေလှူရှားသွားတယ်ပြောရင်တော့အေးရမပိုင်ရင်တော့ဘာမှမလုပ်ပါဘူးအဲ့ तू ကထီထီမိမိလှုပ်လို့ရမယ်အထီနာမဲ့ဂွန်မျိုးမှ तू ကလှုပ်တာဗျအလိုမျိုးသူများရေလို့ပုတ်ဆုပ်ကြည့်ရနဲ့မတွေးပါဘူးသူတို့ကလို့မလုံရင်လည်းလုံးဝမလုံဘူးလုံရင်လည်းထီထီမိလုတ်တက်တယ်ဒါကြောင့်အဲဘက်ကဘွဲဒီမှာစစ်တပ်ဘက်ကလည်းအထိနာတာကြီးများတယ်တချို့နေရာဆိုရင်တက်စိတ်စိတ်လုံးကျွင်ဝင်သွားတာပြန်အောင်ဆွဲမထုတ်နိုင်တဲ့အနေအထားမျိုးနဲ့ပြန်ဆုတ်ခရရတဲ့တိုင်ရင်းတွေလည်းရှိပါတယ်အဲ့လိုမျိုးအစာပိုင်းမှာတော့ကျွန်တော်အနေနဲ့ကျွန်တော်လည်းမယုံဘူးဗျဘသူကဘာပဲပြောဟိုဘယ်လိုပြောမလဲစစ်တပ်ဟာစစ်တပ်ပဲနိုင်ငံတစ်ခုမှာစစ်တပ်ဆိုရှိရမယ်အဲ့လိုခံယူချက်နဲ့ကိုယ်ကစိတ်ကပြင်းထန်တော့အဲစိတ်ကပဲဖုံးထားတယ်ဖုံးထားတယ်ဘယ်လိုပြောမလဲဟိုကို့တက်ကိုမကောင်းတာပြောရင်လည်းကိုကစိတ်ထဲမှာတော့မဟုတ်ဘူးဒါဝါရမိုင်းဖြတ်နေလို့ပဲအဲစိတ်ထဲမှာတွေးတာပေါ့နောက်ပိုင်းအဲ့ဗီဒီယိုဖိုင်နေမှာမြင်ရတယ်ပြီးတော့အဲ့ဒီပြည်တွင်းထိန်သိမ်းရေးအဲဆန္ဒပြသူထိန်သိမ်းရေးအဲ့လိုနေရာတွေမှာမြင်ရတွေ့ရတာတွေလူသားမဆန်တဲ့လုပ်ရည်လေးတွေတွေ့ရတယ်ဗျအဲ့လိုမျိုးတွေ့ရတဲ့ခါကျတော့ဟိုနည်းနည်းရှက်လဲရှက်လာတယ်ရှက်လာတယ်ဆိုတော့ဟိုတချို့လူတို့ကတော့ရှက်ချင်မှရှက်ကောင်းရှက်လိမ့်မယ်ကျွန်တော်တို့ကတကယ်ပဲငယ်လေးကလေးကစိတ်သာဖြစ်စဉ်စိတ်နဲ့ဝင်လာခဲ့တဲ့ကောင်ဆိုတော့အဲ့လိုမျိုးဖြစ်လာတော့ဟိုရှက်တယ်ဗျရှက်တယ်ပြီးတော့အလုတ်အထဲမှာလဲစိတ်ကအလုတ်ထဲကိုမရောက်တော့ဘူးနောက်ပိုင်းတော့ဖြည်းဖြည်းနဲ့အမြင်အတွေးမှန်လာတယ်လို့ပဲအတွေးမှန်လာတဲ့ခါကျတော့အဲ့လိုမျိုးတွေဖြစ်လာတဲ့အချိန်မှာဒါစဉ်းစားကြည့်တော့အဲ့လောက်ရတဲ့ကဟိုညံ့ဖြင်းတယ်အောက်တန်းကြတယ်လူလက်နဲ့ပါတဲ့လူတယောက်ကိုအဲ့လက်နဲ့တွေနဲ့ဝိုင်းရိုက်တာတို့ဟိုလက်နဲ့တွေနဲ့အဲ့ဒိုင်းကာတွေနဲ့မတရားဖိနှိပ်ပြီးတော့မှဟိုကြည့်တဲ့သူကြည့်တဲ့သူမှမသိအဖေရွယ်အဖေမှမသိအဲ့လိုမျိုးတွေလှုပ်တာတွေကကျွန်တော်အမြင်မှာတော့ဒါနဲ့ပဲအောက်တိုင်းကြလွန်းတယ်လို့တော့ကျွန်တော်မြင်တယ်ဗျစီဒီယံဝန်သားတော့အာနာသိမ့်ပြီးလေးလအကြာမှာကျွန်တော်နောက်တစ်ခေါက်စစ်စင်ကြီးအထွက်မှာပဲအဲကျွန်တော်စီဒီယံလှုပ်ဖို့စပြီးစဉ်းစားတယ်ကျွန်တော်ကွာဒီရောလုံးဝမနေတက်ဘူးဆိုရင်ကိုမှန်နေထင်လို့လှုပ်တဲ့အရာမှာဘယ်တော့မှနောင်တမရဘူးသမင်းနေပါရင်ငတ်ခဲ့ရတယ်ပဲရှိရလမ်းစိတ်တွေပါပြည့်လို့ဒီလိုမျိုးချီချင်းရှောက်ရတဲ့နေရာကြီးလည်းရှိတယ်အာလုံးဝဆင်မပြေတော့လို့ဟာပါကုန်တင်ကားကိုကုန်တင်ကားနဲ့လိုက်ပြီးခီးကိုရောက်တဲ့အထိတင်ပေးဖို့ဟောနူးညွတ်တောင်းပန်ရတာကြီးတော့ရှိတာပေါ့ဒါကိုရဲ့ခံကိုစိတ်ထဲမှာကဒီရောမလှုပ်တော့ဘူးမနေတက်တော့ဘူးဆိုလို့ရှိရင်ကိုကမှန်နေထင်လို့လှုပ်တာပဲခေခဲတော့ရှိပါတယ်ဒါပေမဲ့နောင်တမရပါဘူးဟေးယောဟေးယောဟေးယောဟေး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 ယောဟေးဟေးယောဟေးယောဟေးဟေးဟေးရာထူးရေလို့တော့ကျွန်တော်မြူထားပါဘူးဒါကျွန်တော်ကစစ်သားနေဖြစ်လာတာဆိုတော့ကျွန်တော်ခန်းစစ်ဆိုရင်လည်းခန်းစစ်လျောက်ဟိုကျွန်တော်မြင်ဖူးခဲ့တဲ့ကျွန်တော်ကိုယ်တိုင်လှုပ်ဆောင်ခဲ့ဖူးတဲ့အရာတွေမှာဟိုအတတ်နိုင်ဆုံးဟိုကိုယ့်ရဲ့ဦးနှောက်နဲ့သူတို့အထက်ကလူကြီးရဲ့ဦးနှောက်နဲ့အရှင်ပြောမှအလုပ်တွဲလုပ်တာရှိပါတယ်။များပြင်းတော့ဟိုဘန်ဂါတို့ခန်းစည်းတည်ဆောက်ရေးမှာဘန်ဂါတို့ဥပဟတ်တို့ဂရုတ်ချင်းတို့အဲအဲ့လိုစတဲ့အဖြစ်အဲ့လိုအရာတော်တော်များများမှာတော့ခန်းစည်းတည်ဆောက်ရေးပိုင်းမှာတော့ကျွန်တော်လုပ်နေပါတယ်ဗျ။
အဲ့အဓိကတော့ကျွန်တော်တို့ကဟိုပျောက်ကြားသဘောတရားကိုဖော်ဆောင်ပြီးတော့မှကျွန်တော်တို့ကောင်းကောင်းမွန်မွန်တည်တည်ချာချာပလန်ချအဲ့လိုမျိုးစဉ်းစားအဲ့လိုမျိုးပြီးဘယ်လိုပြောမလဲသူ့ရဲ့နယ်မြေတစ်ခုမှဆိုရင်ဟိုသူ့နယ်မြေကိုလွှမ်းမိုးထားတဲ့သူတို့ဘက်ကအရာကိုဖြည်းဖြည်းချင်းဒီလိုပဲတိုးတိုးပြီးယူသွားမယ်ဆိုတော့ဟိုသူတို့အထိနာလာတဲ့အခါကျအထိနာလာတာများတဲ့အခါမှာတော့တစ်ခုမဟုတ်တစ်ခုတော့သူတို့စဉ်းစားမှာပါဒီကြရတော့ပြည်သူလူထုကအဲ့လိုမျိုးပူပေါင်းပြီးတော့မှဆောင်ရွက်မယ်ဆိုတော့နိုင်ကုန်နိုင်ပါပါဟိုဘယ်ဖွဲ့စည်းမှုဆိုပြည်သူလူထုရဲ့ထောက်ခံချက်ကတော့လိုအပ်တယ်ဗျအဲ့အတွက်သူတို့တကယ်ထောက်ခံတယ်ဆိုရင်တော့ကျန်တဲ့လူကြီးလည်းတကယ်ပဲဟိုသူတို့တတ်နိုင်တဲ့အပိုင်းအနေကြီးစ조사ပြီးတော့မှဒီလိုပဲတွန်းလှန်သွားကြမှာဒါမှအဆင်ပြေလိမ့်မယ်လို့ကျွန်တော်ယူဆတယ်ဗျချမှတ်ထားတဲ့အစီအစဉ်တွေကျင့်ဖို့အများအတိုင်းတခုရှိတာသူတို့ကအဲကြောက်သွားအောင်ဥမိန်မဖြစ်သွားအောင်အဲစစ်တပ်ကိုနောက်တစ်ခါအဲ့လိုမျိုးဟိုဘယ်လိုပြောမလဲအဲနောက်တစ်ခါအဲ့လိုမျိုးရံမမူရဲအောင်အဲ့လိုမျိုးလုပ်တာသူတို့အနေနဲ့ကတော့အိမ်မီးရှို့တယ်ဆိုတာတိတ်လွယ်တဲ့ကိစ္စပဲဒါပေမဲ့သူတို့ရဲ့အထူးတွေကတိမ်လွန်းတယ်ဗျတိမ်လွန်းတယ်ဟိုကို့တိုင်းသားလေးနဲ့ကင်ကကို့ကိုလာပြီးတော့မှတနက်ကင်ထားတယ်ဆိုရင်တနက်ကင်ထားတဲ့လူချင်းချင်းပဲဖြည့်ချင်းတော့ကောင်းတယ်ဟိုကြံတဲ့ပြည်သူတွေအိမ်နေအဲ့လိုမျိုးအိမ်နေယာတွေမိချိုတာကားတွေမိချိုတာအဲ့အကြီးတွေကဒိတ်ပဲမရှိတဲ့လောက်ရက်တွေလို့ကျွန်တော်ယူဆတယ်ဗျစဉ်းစားပါကျင်တော့ဟိုမကောင်းဘူးဆိုတာသူတို့သိပါတယ်သူတို့ DSC ရဆင်းလာတယ်ဆရက်ပေးတဲ့တွေများတယ်ဟိုမကောင်းဘူးဆိုတာတိတိနဲ့ဒါလုံနေတယ်ဆိုရင်တော့ဒီလိုပဲကျွန်တော်တို့လိုသူတို့အတွင်းထဲရလူနဲ့ပဲဟိုပြန်တွေ့လိုက်မယ်ဗျအချိန်ကြာရင်တော့သူတို့တောင်လူသားမဆန်တဲ့လုပ်ရဲ့မျိုးကိုလုပ်ပြီးတော့မှဒီလိုရှေ့ကိုတိုးလာရဲ့တည်းရပဲကျွန်တော်မှလည်းညာတာဖို့ဆိုတာမရှိဘူးအဲ့လိုပဲကျွန်တော်ကခံယူထားတယ်ဗျ